Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 megahertz at 8:30 a.m. and 25 meter 11.94 megahertz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်။အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာနရေဒီယို NUG ကိုမနက်ပိုင်း၈ :00 ခွဲမှလိုင်းတူ၆မီတာ19.9 MHz နဲ့ညပိုင်း၈ :00 ခွဲမှလိုင်းတူ25မီတာ13.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်နိုင်ပါပြီရှင်။မင်္ဂလာအပေါင်းနဲ့ကြည့်ဆောင်ကြပါစေ။အခုချိန်ကစပြီးရေဒီယို NUG စီစဉ်နေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပြီ။မင်္ဂလာနနေခင်ပါကောင်းစွာနှုတ်ထရင်ကောင်းသောနေ့ရဖြစ်ကြပါစေတောတာရှင်များခင်ဗျာအမြသားညွေရေးဆိုရဆက်သွယ်ရေးတည်င်းချက်လက်နဲ့ဤတရားဝန်ကြီးဌာနရေဒီယို NUG ရဲ့မေလ29ရက်နေ့အစီအစဉ်တွေကိုစတင်နားဆင်ရပါတော့မယ်ကျွန်တော်ကလွတ်လပ်နေဦးပါစစ်ရေးတည်င်းကောက်နှုတ်ချက်တွေနဲ့ပဲစလာရအောင်ပါရန်တိုင်းကတင်ပြထားပါတယ်ခင်ဗျာရေဒီယို NUG တောတာရှင်များမင်္ဂလာပါခင်ဗျာကိုချင်းအစပြီး2024ခုနှစ်မေလ29ရက်နေ့မနက်ခင်းမှာတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုကျွန်တော်ရန်နိုင်ကဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးမယ့်စီးရီးသတင်းကတော့စကားဆတက်တဲ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်အောင်မြင်စွာပြန်လာတဲ့တွန်လိုင်းရဲဘော်တွေကိုစကိုင်းတိုင်းတနင်္လာရှိပြည်သူတွေကကြိုးစိုးဂုဏ်ပြုတယ်ဆိုတဲ့သတင်းပဲဖြစ်ပါတယ်စကားဆတက်တဲ့တိုက်ပွဲဖြစ်ပွားပြီးတဲ့နောက်အောင်မြင်စွာပြန်လာတဲ့တွန်လိုင်းရဲဘော်တွေကိုစကိုင်းတိုင်းတနင်္လာရှိပြည်သူများကကျိုးစိုးဂုဏ်ပြုခဲ့ကြပါလေမေလ28ရက်မှာကိုနေဦးမြောင်မြောင် PDF ကအသိပေးဆိုပါလေတိုက်ပွဲဖြစ်ပွားပြီး9ရက်ကြာမှပြည်သူတွေရဲ့တုံ့ပြန်တဲ့မြစ်တာတရားဟာရင်ထဲကိုအေးမြစေပြီးတို့ရဲဘော်တွေအတွက်လည်းအရန်ကိုလေးစားဂုဏ်ယူမိခဲ့တယ်ရဲဘော်တွေနေရာချထားရေးပြန်လုံရန်နဲ့ဒဏ်ရာရရဲဘော်တွေကိုရွှေ့ပြောင်းရေးတို့အတွက်သွားခဲ့တာလမ်းမှာပြည်သူတွေရဲ့ကြိုးစိုးမှုနဲ့ကြည်တွေပြန်ဝင်နိုင်ရေးအတွက်လည်းကြည်ပြူစွာနဲ့ယုံကြည်စွာလှူဒန်းပေးခဲ့ကြတာသိန်း60ကျော်တောင်ရခဲ့လို့ပြည်သူတွေပေးတဲ့မြစ်တာကြောင့်ခေါင်းအသစ်တွေတိုးပွားခဲ့ပါတယ်လို့ဆိုပါတယ်။ဆိုပါလူတန်းဝင်များကိုအလေးလွတ်မရှိကြည်တွေသာပြန်ဝင်มาဖြစ်ပြီးပြည်သူတွေရှေ့ကရဲဘော်တွေနဲ့အတူအမြဲတမ်းရက်တီကာကွယ်သွားမယ်လို့ဆိုထားပါတယ်ခင်ဗျာ။အခုတကနှစ်ပတ်အတွင်းစစ်ဘေးရှောင်အရေးအတွက်စစ်ကောင်စီတပ်သားပြည်သူကာကွယ်ရေးတပ်သားအရသာတေဆုံမှုနဲ့တိုက်ပွဲဖြစ်ပွားမှုအခြေအနေများ BNI ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ10ရက်မှ21ရက်ထိနှစ်ပတ်တာအကာလအတွင်းနှစ်ဖက်တိုက်ပွဲဖြစ်ပွားမှုစစ်ကောင်စီတပ်ရဲ့လက်နက်ကြီးဖြင့်ပစ်ခတ်မှုအရသာနေအိမ်များကိုမိရှုဖျက်ဆီးမှုများကြောင့်မန္တလေးချင်းမကွေးရှမ်းကချင်ရခိုင်တနင်္သာရီနဲ့ကရင်စတဲ့တိုင်းနယ်ပြည်နယ်အသီးသီးမှဒေသခံပြည်သူ 18,500 ခန့်ဘေးလွတ်ရာထွက်ပြေးတင်းရှောင်နေရကြောင်း BNI Myanmar Peace Monitor ကသတင်းထုတ်ပြန်ပါတယ်2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့မှ2024ခုနှစ်မေလ21ရက်နေ့ထိစစ်အာဏာသိမ်းကာလအတွင်းစစ်ကြောင်ဘေးလွတ်ရာထွက်ပြေးတင်းရှောင်နေရတဲ့စစ်ဘေးရှောင်ပြည်သူပေါင်း3,000ကျော်အထိရှိလာတယ်လို့သိရပါတယ်။နှစ်ပတ်တာကာလအတွင်းစစ်ကောင်စီတပ်သား113ဦးသေဆုံးပြီးပြည်သူကာကွယ်ရေးတပ်သား28ဦးသေဆုံးကရခိုင်၊စကိုင်း၊မန္တလေး၊မကွေ၊တနင်္သာရီ၊ပဲခူး၊ချင်း၊ကချင်း၊ရှမ်း၊မွန်၊ကရင်၊ကယားနဲ့ AR စတဲ့တိုင်းနယ်ပြည်နယ်အသီးသီးမှအရသာပြည်သူ145ဦးသေဆုံးခဲ့တယ်လို့ဖော်ပြပါတယ်။နှစ်ပတ်တွင်းတိုက်ပွဲဖြစ်ပွားမှု68ကြိမ်ရှိကအများဆုံးဟာကချင်ပြည်နယ်ဖြစ်ပြီးအ ਨੇ ဆုံးမှာရှမ်းပြည်နယ်ဖြစ်တယ်လို့သိရပါတယ်။စစ်အာဏာသိမ်း3နှစ်တာကာလအတွင်းမြန်မာနိုင်ငံတဝက်လုံးမှာတိုက်ပွဲဖြစ်ပွားမှုစုစုပေါင်း 4,630 ခုထိရှိခဲ့ပြီးတိုက်ပွဲဖြစ်ပွားမှုခြေနေများကိုကောက်ယူမှတ်တမ်းပြုရမှာမြို့နယ်လိုက်တရက်ကိုဖြစ်စဉ်တစ်ခုဖြစ်တာမှတ်တမ်းတင်ထားတဲ့အတွက်အချိန်ရင်အားဖြင့်ယခုထက်ပိုမိုများပြားနိုင်ကြောင်းတော်လိုင်းတပ်ဖွဲ့များကထိန်းချုပ်သိမ်းပိုက်ထားတဲ့မြို့ပေါင်း59မြို့ထိရှိကြောင်းထုတ်ပြန်ထားပါတယ်ခင်ဗျာ။ခုဆက်လက်ပြီး6လအတွင်းရခိုင်ပြည်နယ်မှာအကြမ်းဖက်စစ်ကောင်စီကြောင့်ဖမ်းဆီးခံထိခိုက်ဒဏ်ရာရသေဆုံးရတဲ့ပြည်မဲ့ပြည်သူများစီးရင်ကို HDCO ထုတ်ပြန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။2023ခုနှစ်နိုဝင်ဘာလ13ရက်မှ2024ခုနှစ်မေလ13ရက်နေ့6လအတွင်းအကြမ်းဖက်စစ်ကောင်စီတပ်တွေဟာတိုက်ပွဲများနဲ့မသက်ဆိုင်တဲ့ပြည်မဲ့ပြည်သူလူထုများအရက်ဘက်အဆောက်အုံများဘာသာရေးအဆောက်အုံများကိုစစ်ဘက်ဆိုင်ရာပြစ်မှတ်များဖြင့်ရည်ရွယ်ချက်ရှိရှိပြစ်ခတ်တိုက်ခိုက်မှုတွေကြောင့်အပြစ်မဲ့ပြည်သူများသေဆုံးခြင်းထိခိုက်ဒဏ်ရာရရှိခြင်းမတရားဖမ်းဆီးချုပ်နှောင်ခံထားရတဲ့ရခိုင်ပြည်သူများရဲ့အချက်အလက်တွေကိုအများပြည်သူများသိရှိစေရန်လူသားချင်းစာနာထောက်ထားရေးနဲ့ဖွံ့ဖြိုးရေးဆိုင်ရာပူးပေါင်းဆောင်ရွက်ရေးယူ HDCO ရခိုင်အမျိုးသားအဖွဲ့ချုပ်က
သတင်းထုတ်ပြန်ပါတယ်။ရခိုင်ပြည်နယ်တွင်စစ်ကောင်စီရဲ့မရယာဖမ်းဆီးခံတဲ့အမျိုးသား346ဦး၊အမျိုးသမီး89ဦး၊အပြစ်မဲ့ပြည်သူစုစုပေါင်း425ဦးရှိတယ်လို့သိရပါတယ်။စစ်ကောင်စီကလေရင်လက်နက်ကြီးလက်နက်ငယ်များနဲ့ပစ်ခတ်တိုက်ခိုက်မှုကြောင့်သေဆုံးခဲ့ရတဲ့အပြစ်မဲ့ပြည်သူစုစုပေါင်း268ဦးရှိတယ်လို့ဖော်ပြထားပါတယ်။သေဆုံးသူများမှာရခိုင်182ဦး၊မွတ်စလင်ဘာသာဝင်88ဦး၊မြို့3ဦး၊ပမာ2ဦး၊ခူမီ2ဦး၊မရမကြီးတဦးတို့ရစ်ကြပါတယ်စစ်ကောင်စီမှလေရင်လက်နက်ကြီးလက်နက်ငယ်များနဲ့ပြစ်ခတ်တက်ခတ်မှုကြောင့်ထိခိုက်ဒဏ်ရာရခဲ့တဲ့ပြည်မဲ့ပြည်သူ640ရှိကြောင်းဖော်ပြထားပါတယ်ထိခိုက်ဒဏ်ရာရသူများမှာရခိုင်909ဦးမွတ်စလင်ဘာသာဝင်112ဦးမြို့2ဦး63ဦးခူမီ6ဦးမရမကြီး10ဦးတို့ဖြစ်ကြပါတယ်အကြမ်းဖက်စစ်ကောင်စီဟာစစ်ရာဇဝတ်မှုလူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုကမ္ဘာရင်ကျင်းမှုဝန်ထမ်းများပေါ်ကျူးလွန်တဲ့ရာဇဝတ်မှုများကိုရခိုင်ပြည်အနှံ့ကျူးလွန်လျက်ရှိပါတယ်ခင်ဗျာကိုယ်ကတပတ်တွင်းမြို့သုံးမြို့နဲ့တက်စကန်72ခုကိုတော်လိုင်းအင်အားစုတွေသိမ့်ပိုက်ထိန်းချုပ်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။မေလ18ရက်မှမေလ24ရက်ထိစစ်ကောင်စီထိန်းချုပ်ထားတဲ့မြို့သုံးမြို့နဲ့တက်စကန်72ခုကိုတော်လိုင်းအင်အားစုတွေကတိုက်ခိုက်သိမ့်ပိုက်နိုင်ခဲ့တယ်လို့ Burma Affairs Conflict Study ကသတင်းထုတ်ပြန်ပါတယ်။တော်လိုင်းတပ်ဖွဲ့တွေသိမ့်ပိုက်ထိန်းချုပ်နိုင်ခဲ့တဲ့မြို့တွေကတော့ချင်းပြည်နယ်တွန်းဆန်မြို့နဲ့ကြီးခါမြို့တို့ဖြစ်ပြီးရခိုင်ပြည်နယ်မှာတော့ဘူးတီတောင်မြို့တို့ဖြစ်ကြပါတယ်။စစ်ကောင်စီတက်စကန်အများဆုံးသိမ့်ပိုက်ခံရတာကရခိုင်ပြည်နယ်ဖြစ်ပြီးဒုတိယကတော့ကချင်ပြည်နယ်ဖြစ်တယ်လို့သိရပါတယ်။နိုင်ငံတော်တိုက်ခိုက်မှု218ကြိမ်ဖြစ်ပြီးထိတွေ့တိုက်ပွဲအကြိမ်တရာနဲ့လေကြောင်းတိုက်ခိုက်မှု34ကြိမ်ထိရှိခဲ့ပါတယ်။တိုက်ပွဲပြင်းထန်တဲ့ဒေသတွေမှာစစ်ကောင်စီကလေကြောင်းတိုက်ခိုက်မှုကိုအဓိကအားထားအသုံးပြုနေတာကိုတွေ့ရပြီးပြီးခဲ့တဲ့တစ်ပတ်အတွင်းကချင်ပြည်နယ်မှာ12ကြိမ်၊ရခိုင်ပြည်နယ်မှာ9ကြိမ်၊ချင်းပြည်နယ်မှာ9ကြိမ်၊ဇိုင်းတိုင်းမှာ2ကြိမ်နဲ့တနင်္သာရီတိုင်းမွန်ပြည်နယ်၊ရှမ်းပြည်နယ်နဲ့ကရင်ပြည်နယ်တို့မှာလည်းတစ်ကြိမ်စီလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တာကိုပါတွေ့ရပါတယ်လေကြောင်းတက်ခဲမှုတွေကိုတော့လေဒါစကန်ကနေထွက်ခွာပြီးပြန်ရောက်တဲ့အထိကိုတကြိမ်လို့သာသတ်မှတ်ရည်တွယ်ထားခြင်းဖြစ်ပါတယ်ဒါ့အပြင်တပတ်တွင်းတက်ဖြတ်မှုတွေကြောင့်ကလေးငယ်၄ဦးနဲ့မြို့သမီး12ဦးပါဝင်အရက်သား46ဦးသေဆုံးခဲ့ရပြီးနိုင်ငံတော်နေဖြတ်စည်းခံရမှုကလည်း200တလုံးအထိရှိခဲ့တယ်လို့ဖော်ပြထားပါတယ်ပြည်သူများရဲ့လူထုသပိတ်တွေလည်းတပတ်တွင်းမြို့နယ်14မြို့နယ်မှာ49ကြိမ်အထိပေါ်ဆောင်နိုင်ခဲ့ပြီးဖက်စစ်စစ်တပ်ကိုအတူတကွတိုက်ပွဲဝင်ကြဖို့နဲ့လေရင်စီတင်ပို့မှုကိုပိတ်ပင်တားဆီးဖို့မီးမောင်းထုတ်ပြထားတယ်လို့ထုတ်ပြန်ထားပါလိမ့်ခင်ဗျာအခုဆက်လက်ပြီးလေးရွာစုံကြီးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့ကိုတလအတွင်းအကြိမ်40ကျော် drone နဲ့တိုက်ခိုက်ခဲ့တဲ့တဲ့ရင်ကိုလည်းတင်ဆက်ပေးပါမယ်မန္တလေးတိုင်းမြင်းစံခရိုင်မြင်းစံမြို့နယ်လေးရွာစုံကြီးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ဖွဲ့တွေကိုတလနီးပါးအတွင်းအကြိမ်40ကျော် fixed wing drone များနဲ့ဘုံကျဲတိုက်ခိုက်ခဲ့တယ်လို့မြင်းစံခရိုင်အမှတ်၈တိုင်ရင်NRDF ကသတင်းထုတ်ပြန်ပါတယ်။ AB လ29ရက်မှာမေလ25ရက်နေ့တွင် Shadow War နီးပညာသုံး Face Ring Drone များနဲ့စုစုပေါင်း18ရက်မှာ43ကြိမ်အထိဘုံသီးချတိုက်ခိုက်ခဲ့တယ်လို့ဆိုပါတယ်။အဲဒီတိုက်ခိုက်မှုတွေတွင်စစ်ကောင်စီတပ်သားနဲ့ပြူစောတိဖွဲ့ဝင်တွေထိခိုက်ဒဏ်ရာရရှိခဲ့တာတွေနဲ့သေဆုံးတာတွေအများအပြားရှိခဲ့တယ်လို့မြင်းစံခရိုင်အမှတ်၈တန်ရင် NRDF ကအသိပေးထားပါတယ်ခင်ဗျာ။ဆလဘီဆွေတော်အင်ယာဝင်းရှိရဲစခန်းအားပြင်းအားမြင့်ဘုံများနဲ့ဖောက်ခွဲတိုက်ခတ်ခင်ရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ရောင်းလိုင်းမြန်ကုန်မြို့နယ်ကဘာရေးရက်ကွက်ဆွေတော်အင်ယာဝင်းရှိစစ်ကောင်စီတပ်သားများရှိနေတဲ့ရဲစခန်းကိုပြင်းအားမြင့်ဘုံများနဲ့ဖောက်ခွဲတိုက်ခတ်ခဲ့တယ်လို့ Rangoon UC Colon RUC ကသတင်းထုတ်ပြန်ပါတယ်။မေလ28ရက်နေ့မနက်9:45မိနစ်ချိန်ကဆွေတော်အင်ယာဝင်းနဲ့ကစစ်ကောင်စီတပ်သားတွေရှိနေတဲ့ရဲစခန်းကို Yangon Federal Army YFASC GOT Army Rangoon UG Colon RUC စစ်ကြောင်းတို့ကမျိုးပြစစ်စင်ရေးစတင်တဲ့အနေနဲ့အခုလိုဖောက်ခွဲတိုက်ခိုက်ခဲ့တာလို့ဆိုပါတယ်အဆိုပါတိုက်ခိုက်မှုတွေစစ်ကောင်စီဘက်ကထိခိုက်ဆုံးရှုံးမှုတွေရှိခဲ့ပြီးအသေးစိတ်ကိုဆက်လက်စုံစမ်းနေဆဲဖြစ်ကစစ်စင်ရေးဆောင်ရွက်ခဲ့တဲ့ရဲဘော်တွေအထိခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့တယ်လို့သိရပါတယ် Rangoon UC Colon အနေနဲ့ဆင်အာနာရှင်စနစ်အမြင့်ပြတဲ့အထိဆက်လက်တိုက်ခိုက်သွားမှာဖြစ်ပြီး Veteran ပြည်တော်စုပေါ်ပေါက်လာတဲ့အထိပြည်သူတွေနဲ့အတူရပ်တည်သွားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာအခုတကားပိုးဒေတာဖုံးတော်ကြီးအကြောင်းကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ပိုးဒေတာရှိပြည်သူများရဲ့အိုးအိမ်စီစဉ်တွေကိုဖျက်ဆီးနေတဲ့စစ်ကောင်စီဟာပြည်သူများအထွတ်မြတ်ထားရာဖုံးတော်ကြီးအကြောင်းများကိုလည်းဆက်လက်ပစ်ခတ်ဖျက်ဆီးနေလျက်ရှိကြောင်း PNL ကသတင်းထုတ်ပြန်ပါတယ်မေလ29ရက်မနက်ပိုင်းမှာစီဆိုင်မြို့နယ်နောင်ကျော်ကြီးရွာကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ရမှာဖုံးတော်ကြီးအကြောင်းအတွင်းရှိတိမ်ကျောင်းဆောင်ကိုထိမှန်ခဲ့တယ်လို့သိရပါတယ်စစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခြင်းကြောင့်တိမ်ကျောင်းဆောင်ဟာပျက်စီးသွားတဲ့အပြင်ပြည်သူလူထုနေတလုံးဟာလည်းထိခိုက်ပျက်စီးခဲ့ရတယ်လို့ဖော်ပြထားပါတယ်ခင်ဗျာအခုဆက်လက်ပြီးတီးတိမ်မြို့မှာစစ်ကောင်စီရဲ့လက်နက်ကြီးကြောင့်မျိုးသမီးတူသေဆုံးအမျိုးသားတူထံရရတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်
ချင်းပြည်နယ်တီးတိမ်မြို့မှာစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်စစ်ရှောင်းမျိုးသမီးတို့သေဆုံးခဲ့ပြီးအမျိုးသားတအူထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ဒေသတွင်းခြေဆိုင်ဇိုလန်သတင်းဌာနကဖော်ပြထားပါတယ်။မေလ29ရက်နေ့မှာတီးတိမ်မြို့ကတိုက်ပွဲတွေကြောင့်ထွက်ပြေးလာတဲ့စစ်ဘေးဒုက္ခသည်တွေကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အမျိုးသမီးတအူသေဆုံးခဲ့ပြီးအမျိုးသားတအူဒဏ်ရာခဲ့တာလို့ဆိုပါတယ်။သေဆုံးသူဟာစိုက်ကင်နဲ့စစ်ရှောင်းလာတဲ့အသက်40ရွယ်မျိုးသမီးဖြစ်ပြီးသူမရဲ့အကိုဝန်းခွဲဖြစ်သူကတော့လက်နက်ကြီးထိမှန်ပြီး6ရောက်ကျိုးသွားခဲ့တယ်လို့သိရပါတယ်။လက်နက်ကြီးထိမှန်တဲ့မျိုးသားကဆေးကုသမှုခံယူနေပြီးသေဆုံးသူမျိုးသမီးကိုတော့မေလ28ရက်နေ့မှာတကြိုခဲ့တယ်လို့ဆိုပါတယ်။လက်ရှိမှာတော့တီးတိမ်မျိုးပေါ်ကတိုက်ပွဲတွေကြောင့်ဒေသခံတွေမျိုးလုံးကျွတ်ထွက်ပြေးတင်းရှောင်နေကြရတယ်လို့သိရှိရပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီရေသတင်းကောက်လုံချက်တွေကို Radio NUG သတင်းတောက်မင်းစစ်သွေးနဲ့ခါရှဲရိုကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။စည်ရည်သတင်းများကိုနားဆင်ပြီးတဲ့နောက်မှာတော့ပြည်တွင်းသတင်းများကိုထပ်မံနားဆင်ရပါမယ်။ရွေဦးမိုင်ကဖတ်ကြားထားပါတယ်ခင်ဗျာ။မင်္ဂလာပါတော်ရရှင်များရှင်။အခုချိန်ကစပြီး Radio NUG ရဲ့မေလ29ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုတင်ပြပေးပါတော့မယ်။ကျွန်မကတော့ရွေဦးမိုင်ဖြစ်ပါတယ်ရှင်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့တီဆဲအခင်ကျင်းမှာဖြစ်ပျက်နေတဲ့လူမျိုးရေးကတက်ကွက်ဆဖြစ်မှုတွေကိုအပြီးသက်ခြုံငိမ့်နိုင်အောင်တစ်ဖက်တစ်လမ်းကနေကူညီဆောင်ရွက်ကြဖို့ယာယီသမရပြောကြားတဲ့သတင်းကိုတင်ပြပေးချင်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရအနေနဲ့တီဆဲအခင်ကျင်းမှာဖြစ်ပျက်နေတဲ့လူမျိုးရေးကတက်ကွက်ဆဖြစ်မှုတွေကိုအပြီးသက်ခြုံငိမ့်နိုင်အောင်တစ်ဖက်တစ်လမ်းကနေကူညီဆောင်ရွက်ကြဖို့ယာယီသမရဒူဝါလက်ရှိလာကပြောပါတယ်။မေလ28ရက်အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းဝေးတွင်ယာယီသမရဒူဝါလက်ရှိလာကပြောကြားခဲ့ပါတယ်။ကျွန်တော်တို့အစိုးရအဖွဲ့ဝင်အားလုံးသိနာလည်ထားပြီးဖြစ်တဲ့အတိုင်းရခိုင်ပြည်နယ်မှာအနောက်တကာပြဿနာလို့ခေါ်တဲ့ပထဝီနိုင်ငံရေးပြဿနာဟာကိုလိုနီစနစ်ရဲ့အမွေဆိုးအနေနဲ့အခုချိန်ထိတတိတိခံစားနေရပါတယ်။ဒီချိန်မှာရိုဟင်ဂျာရေးနဲ့ပတ်သက်ပြီးတော့အကြမ်းဖက်စစ်ကောင်စီကလူမျိုးရေးပြစ်ပခတ်ဖြစ်အောင်တဖန်ကြမ်းစီတွန်းပို့နေတာကိုတွေ့ရပါတယ်။ဒီအခြေအနေကိုအပြင်းထန်ဆုံးအဆင့်ထိရောက်မသွားအောင်အာရကန်တပ်တော်နဲ့တပ်ဆိုင်ရာရိုဟင်ဂျာအတိုင်းဝန်ကဝိုင်းဝန်းအာရုံစိုက်စူးစမ်းနေတယ်ဆိုတာတွေ့ရပါတယ်။ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရအနေနဲ့လည်းတီဆဲခင်းကျင်းမှာဖြစ်ပျက်နေတဲ့လူမျိုးရေးကတက်ကွက်ဆဖြစ်မှုတွေကိုတနိုင်သမျှအပိသက်ခြုံငိမ့်နိုင်အောင်တစ်ဖက်တစ်လမ်းကနေကူညီဆောင်ရွက်ကြဖို့အထူးလိုအပ်ပါတယ်လို့ယာယီသမရကပြောပါတယ်။လက်ရှိရခိုင်ပြည်နယ်အတွင်းမှာနိုင်ငံတကာရဲ့အာရုံစိုက်မှုကိုထူးခံနေရတဲ့ရိုဟင်ဂျာရင်းနဲ့ပတ်သက်ပြီးတော့လည်းအတိတ်ကကြုံခဲ့ဖူးတဲ့ချင်းကပ်မှုအမှားတွေကိုသင်ခန်းစာယူနိုင်ဖို့လိုအပ်တယ်လို့ယာယီသမရကထပ်လောင်းပြောပါတယ်ရှင်။ဆလပီဖက်ဒရယ်အစိုးရနဲ့ပြည်내အစိုးရနဲ့လုတ်ပိုင်ခွင့်ဆိုင်ရာကိစ္စရပ်တွေအတွက်ယခုနှစ်တွင်ရလက်ချို့ထွက်ပေါ်လာမယ်လို့ဝန်ကြီးချုပ်ဆိုတဲ့သတင်းကိုတင်ပြပါမယ်။ဖက်ဒရယ်အစိုးရနဲ့ပြည်내အစိုးရနဲ့လုတ်ပိုင်ခွင့်ဆိုင်ရာကိစ္စရပ်တွေအတွက်ယခုနှစ်အတွင်ရလက်ချို့ထွက်ပေါ်လာမယ်လို့ပြည်တော်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကဆိုပါတယ်။မေလ28ရက်မှာကျင်းပတဲ့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့အစည်းအဝေးအမှတ်စဉ် 16မြန်ဆောင်2024တွင်ပြည်ထောင်စုဝန်ကြီးချုပ်မန်းဝင်းခိုင်တန်းကပြောပါရယ်ဖက်ဒရယ်အစိုးရနဲ့ပြည်내အစိုးရနဲ့လုတ်ပိုင်ခွင့်ဆိုင်ရာကိစ္စရပ်တွေအတွက်လဲတိုင်းဒါကောင်းဆောင်တွေနဲ့ကျွန်တော်တို့အစိုးရဝန်ကြီးတွေဆက်တိုက်တွေ့ဆုံဆွေးနွေးမှုတွေလုပ်နေသလိုပြည်ထောင်စုအစိုးရနဲ့ပြည်내ဖက်ဒရယ်ယူနစ်များအကြားပူးပေါင်းဆောင်ရွက်ရေးကော်မရှင်ဖက်ကလည်းတွန်းတွန်းတိုက်တိုက်အားဆိုင်ရမယ့်ကိစ္စတွေဆက်လက်လှုပ်ဆောင်သွားမယ်ဆိုရင်ဒီနှစ်တွင်ရလက်တချို့ထွက်ပေါ်လာမယ်လို့ယုံကြည်ပါတယ်လို့ဆိုပါတယ်။ဒါအပြင်ပြည်သူတွေဒုက္ခမျိုးစုံကလွတ်မြောက်နိုင်အောင်စားရမယ်တခုတည်းသောနှီးလန်းကတော့တုံလှန်ရေးကိုအောင်အောင်မြင်မြင်အဆုံးသတ်နိုင်ရေးပဲဖြစ်တယ်လို့ဝန်ကြီးချုပ်ကဆိုပါတယ်ရှင်ပြည်တော်စုဝန်ကြီးဒေါ်စင်မအောင်ဤဩစတြေးလျနိုင်ငံခရီးစဉ်တွင် Brisbane မြို့ Queensland ပြည်နယ်မှာလူထုတွေ့ဆုံပွဲကျင်းပမယ့်တဲ့င်းကိုဆက်လက်တင်ပြပါမယ်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနပြည်တော်စုဝန်ကြီးဒေါ်စင်မအောင်ဤဩစတြေးလျနိုင်ငံခရီးစဉ်တွင် Brisbane မြို့ Queensland ပြည်နယ်မှာလူထုတွေ့ဆုံပွဲကျင်းပမယ်လို့ဩစတြေးလျနိုင်ငံ NUG ကိုယ်စားလှယ်ရုံးကအတည်ပြုဖော်ပြပါတယ်အဆိုပါတွေ့ဆုံပွဲကိုဇွန်လ၈ရက်နေ့မှာဩစတြေးလျနိုင်ငံ Brisbane မြို့ Queensland ပြည်နယ်မှာတွေ့ဆုံပွဲကိုကျင်းပသွားမယ်လို့သိရပါတယ်အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါ်စင်မအောင်ဒီမကြာသေးမီကကိုရီးယားနိုင်ငံခရီးစဉ်ကိုတွားရောက်ခဲ့ရာတန်တမာရေးရအောင်မြင်မှုများလည်းရရှိခဲ့ပါတယ်ရှင်ဂျာကာလာဒီတန်ထရပြည်ထောင်ချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်ထောင်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးပွဲပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေဆိုးတက်ရောက်တဲ့တဲ့တင်ကိုနောက်ထပ်တင်ပြပေးချင်ပါတယ်
အမျိုးသားရင်ခွင့်ရေးအစိုးရဂျာကာလတီတန္တရပြည်သူ့အချုပ်ရေးဖော်ဆောင်မှုဘုတ်ကော်မတီနဲ့ရန်ကုန်တိုင်းမှမြို့နယ်ပြည်သူ့အချုပ်ရေးဖွဲ့များတွဲဆုံဆွေးနွေးပွဲအစည်းအဝေး20မြင်းဆောင်2024ကိုမေလ28ရက်ကကျင်းပခဲ့ပါတယ်အစည်းအဝေး၌ဂျာကာလတေးသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီအတွင်းရေးမှုအဖွဲ့ဝင်ပညာရေးကျန်းမာရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစိုးမှတက်ရောက်အဖွဲ့မှစကားပြောကြားခဲ့ပါတယ်ထို့နောက်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ဝင်များမှမူဝါဒလိုင်းညွှန်ချက်များလုပ်ငန်းဆောင်ရွက်ချက်များဤပြင်ခက်ခဲများနဲ့ပတ်သက်၍တိရှိလိုသည့်များကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနအသီးသီးတာဝန်ရှိသူများမှပြန်လည်ဖြေကြားခဲ့ပါတယ်တွဲဆောင်ပွဲတို့ပြည်ထောင်စုဝန်ကြီးဒေါက်တာဇော်ဝေစိုးမှဦးဆောင်ကအမြင့်တဲ့အတွင်းဝင်များဒုတိယအတွင်းဝင်များတွဲဖက်အမြင့်တဲ့အတွင်းဝင်များဌာနဆိုင်ရာများမှတာဝန်ရှိသူများနဲ့ရန်ကုန်တိုင်းမှမြို့နယ်ပြည်သူ့ချုပ်ရဲဖွဲ့ဝင်များတက်ရောက်ခဲ့ကြပါရဲ့ရှင်ဆလပီ၃နှစ်အတွင်းမှာရွှေဈေးနဲ့ဒေါ်လာဈေးယူရင်းမှုကိုဖြစ်စေခဲ့တဲ့တရားခဏ်ကမြောက်လှိုင်းနဲ့အပေါင်းပါများဖြစ်တယ်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။၃နှစ်အတွင်းမှာရွှေဈေးနဲ့ဒေါ်လာဈေးယူရင်းမှုကိုဖြစ်စေခဲ့တဲ့တရားခဏ်ကမြောက်လှိုင်းနဲ့အပေါင်းပါများဖြစ်တယ်လို့လက်ဆက်နဲ့စွမ်းအင်ဝင်ကြီးဌာနဒုဝန်ကြီးဦးမော်ထွန်းအောင်ကမေလ28ရက်မှာဆိုရှယ်မီဒီယာမှာသုံးသပ်ပြောပါရယ်။နိုင်ငံရေးကောင်းမှစီးပွားရေးပညာရေးကျမိုက်စနစ်တွေဟာမှန်ကန်ပြီးတိုးတက်တဲ့လူမှုအဖွဲ့အစည်းဖြစ်နိုင်ပါတယ်။လက်ရှိမှာဒေါ်လာဈေးက4400ဝန်းကျင်ရွှေဈေးက55သိန်းဆိုတော့၃နှစ်တွင်းမှာတည်ယူရွှေမှုကိုဖြစ်စေခဲ့တဲ့တရားခဏ်ကမြောက်လှိုင်းနဲ့အပေါင်းပါများဖြစ်ပါတယ်လို့ဆိုပါတယ်။ဒါပြင်စစ်ကောင်စီဟာနိုင်ငံခြားငွေလှဲလှယ်တဲ့သူတွေကိုအရေးယူရမှအတုံးချတဲ့ဥပဒေတွေကိုအတုံးပြုမှဖြစ်ပြီးတော့တမင်အရေးယူမှုတွေရှိလာနိုင်တယ်လို့ဆိုပါတယ်။နိုင်ငံရေးကောင်းဖို့ဆိုတာဒီလိုစနစ်ဆိုးတွေကိုကိုအချိန်မွေးဖမ်းချုပ်လို့ရတဲ့အာဏာရှင်စနစ်အားပေးတဲ့ဥပဒေတွေကိုပြင်ဆင်နိုင်ဖို့ဖြစ်တယ်။လက်ရှိကလေပနုန်နိုင်ငံလိုငွေဈေးနှစ်မျိုးဖြစ်နေပြီးဒီကွာဟာချက်ကြီးမားလာမှုကြောင့်ချုပ်တင်ပြင်ဆင်မှုများကိုပြည်သူတိုင်းလုပ်ရတော့မယ်လို့ဒူဝင်ကြီးကဆိုပါရရှင်ချင်းပြည်နယ်၌အကြမ်းဖက်ဆဲအုပ်စုကြောင့်အမျိုးသမီး၄ဦးနဲ့အမျိုးသား26ဦးစုစုပေါင်း30ဦးတေဆုံးခဲ့ပြီးဆဲအုပ်စု၏၄ကြောင်းတိုက်ခိုက်မှုကြောင့်အများဆုံးတေဆုံးခဲ့သူများပါဝင်တဲ့သတင်းကိုနောက်ဆုံးတင်ပြပေးချင်ပါတယ်။ချင်းပြည်နယ်၌အကြမ်းဖက်ဆဲအုပ်စုကြောင့်အမျိုးသမီး၄ဦးနဲ့အမျိုးသား26ဦးစုစုပေါင်း30ဦးတေဆုံးခဲ့ပြီးဆဲအုပ်စု၏၄ကြောင်းတိုက်ခိုက်မှုကြောင့်အများဆုံးတေဆုံးခဲ့သူများပါဝင်တယ်လို့သိရပါတယ်။နိုင်ငံရေးအကျဉ်းသားများကူညီဆောင်ရှောက်ရေးအသင်းမှကောက်ယူထားသောသတင်းအချက်အလက်များအရ2024ခုနှစ်ဇန်နဝါရီလတရနေ့မှမေလ28ရက်နေ့ထိချင်းပြည်နယ်၌အကြမ်းဖက်ဆဲအုပ်စုကြောင့်အမျိုးသမီး၄ဦးနဲ့အမျိုးသား26ဦးစုစုပေါင်း30ဦးတေဆုံးခဲ့သည်ကိုအမည်နဲ့တကွအတည်ပြုနိုင်ခဲ့ပြီးထို့အရေးအတွက်တွင်အသက်18နှစ်အောက်ကလေးငယ်၄ဦးနဲ့အသက်60နှစ်အထက်တေဆုံးသူ6ဦးပါဝင်တယ်လို့ဆိုပါတယ်။အဆိုပါ30ဦးနဲ့22ဦးမှာဆဲအုပ်စု၏၄ကြောင်းတိုက်ခိုက်မှုကြောင့်အများဆုံးတေဆုံးခဲ့ရပါတယ်။မေလ26ရက်နေ့နံနက်2နာရီအချိန်တွင်ချင်းပြည်နယ်တီတိမ်မြို့နယ်မော်လ်ဘမ်ကျေးရွာကိုအကြမ်းဖက်ဆဲအုပ်စုကတိုက်ပွဲဖြစ်ပွားခြင်းမရှိဘဲ MI 35တိုက်ခိုက်ရေးရဟတ်ယာဉ်နဲ့ဘုံးကျဲခဲ့သောကြောင့်ကျင်းစခန်းနဲ့၎င်း၏သားဖြစ်သူတို့မှဘုံးစာထိမှန်၍တေဆုံခဲ့ရပါတယ်ရှင်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio UNG သတင်းထောက်မင်းစစ်သွင်းနဲ့ဖတ်ရှယ်လို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။ရေဒီယိုအန်ယူဂျီရဲ့သတင်းစီစဉ်တွေကိုနားဆင်လို့ပြပါပြီ။အခုတခါတော်လန်ရေးကဗျာစီစဉ်မှာတော့လီယိုနယ်လင်းထက်ရေးသားပြီးနှွေဦးမိုးခန်းစားရွတ်ဖတ်ထားတဲ့အိမ်မက်ခူးသူများအကြောင်းကိုနားဆင်နိုင်ပါပြီခင်ဗျာ။အိမ်မက်ခူးသူများလူတွေမှာအိမ်မက်ရှိတယ်အမေ။အထူးသဖြင့်လူငယ်တွေမှာပေါ့အမေ။ဘဝမှာဖန်ခူးဖို့မလွယ်ပေမဲ့ခူးချင်တဲ့တောင်ထိတ်ကပန်းပွင့်လေးတွေလို့ပေါ့။ចောင်းသားလူငယ်လေးကနိုင်ငံခြားအိမ်မက်တွေခူးဖို့ပြန်တန်းနေတာ။ဂီတာတီးတဲ့လူငယ်လေးကတန်ဆင်အသက်တွေခူးဖို့အားသွန်နေတာ။ပကြီဆွဲတဲ့လူငယ်လေးကအယောင်တွေခူးဖို့ရုန်းကန်နေတာ။စာအုပ်ဖတ်နေတဲ့လူငယ်လေးကစကားလုံးတွေရဲ့ပြင်းအားကိုစမ်းသပ်နေတာ။ဆရာဝန်လူငယ်လေးကဖျားနေတဲ့အင်္ဂလိပ်ကိုကုဖို့တွားနေတာ။အင်ဂျင်နီယာလူငယ်လေးကမိသားစုရိုင်းနေတဲ့တွေကိုခိုင်ဖို့ပန်းနဲ့ရိုက်နေတာဘလော့ကာလူငယ်လေးက follower အသစ်တွေတိမ့်ဖို့လက်ပြစ်ကူးနေတာကုံကုံပြောမယ်အလုတ်ကျန်းလုတ်တဲ့လူငယ်လေးမှလည်းအိမ်မက်ရှိတယ်သူ့လက်ဖွာကျန်းကျန်းကြီးတွေကိုကြည့်ပြီးနောက်အနာဂတ်ရဲ့လက်ဖွာနုနုလေးတွေကိုမျောနေတာလူငယ်တွေရဲ့အိမ်မက်တွေဟာအခုအခါအခိုးခံရတယ်လူငယ်တွေရဲ့အိမ်မက်မှာစစ်မှုထမ်းဖို့မပါဘူးပါခဲ့ရင်လေ
မိစ္ဆာတွေရဲ့ဘတ်တော်သားအဖြစ်ငင်းဆိုတယ်။ယဉ်ကျေးမှုချွတ်တက်တဲ့လူကြီးတွေပေါ့သူတို့ရဲ့နှီးစော်တဲ့အိမ်မက်တွေအထွတ်မှွေးပြန်တဲ့အိမ်မက်ပန်းပွင့်တွေကိုနင်းချေခြင်းသူတွေပေါ့ဘဲခက်အခါခါပဲဖြစ်ဖြစ်လူငယ်တွေရဲ့အိမ်မက်ဖြစ်စည်းသူဟာအပြစ်ဒဏ်သင့်ရမယ်။ကဘာပြက်နေသူတွေရဲ့ဘေးအနာဂတ်ပျောက်နေသူဟာငိုကြွေးဖို့ဝန်လေးပါတယ်။လူငယ်တွေဟာလူငယ်တွေကိုကယ်တင်ရမယ်လီယိုနယ်လင်တန်ဗီဒီယိုအန်ယူဂျီမှာဆက်လက်တန်လှုပ်လျက်ရှိပါတယ်အခုနားဆင်ရမှာကတော့ PVTV ရဲ့နေ့စဉ်သတင်းများဖြစ်ပါတယ်နေ့ချီတင်ပြထားပါတယ်ခင်ဗျာခုချိန်ကစပြီး PVTV သတင်းတွေကိုတင်ဆက်ပေးတော့မှာပါကျမနေချီပါရှင်ပြမဆုံးတင်ဆက်ပေးခြင်းတဲ့တဲ့င်းကတော့ပြည်ထိုင်နှစ်လွင်မှုကြီးကြေးဝင်ကြီးဌာနနဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးရတဲ့တဲ့င်းမှာမြဒညညွေဆိုရပြည်ထိုင်နှစ်လွင်မှုကြီးကြေးဝင်ကြီးဌာနနဲ့တင်းလာဤတိုင်းအေယာဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းတို့မှရှိတဲ့မြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့များတွေ့ဆုံဆွေးနွေးမှုအစည်းအဝေး17မေဆောင်2024ကိုမေလ29ရက်နေ့မနက်10နာရီမှာပြုလုပ်ခဲ့ကြပါတယ်အစည်းအဝေးကိုပြည်ထောင်စုလွှဲမှုကြီးကြေးဝင်ကြီးဌာနတွဲဖက်မြေနဲ့တွင်ဝင်ရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။ဆက်လက်ပြီးမြို့နယ်ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒ၊လမ်းညွှန်ချက်များ၊မြေပြင်အုပ်ချုပ်ရေးဆောင်ရွက်နေမှုများ၊ကြုံတွေ့နေရတဲ့အခက်အခဲများကိုမေးမြန်းဆွေးနွေးရာဝင်ကြီးဌာနရဲ့တာဝန်ရှိသူများကပြန်လည်ဖြေကြားဆွေးနွေးခဲ့ပါတယ်။အစည်းအဝေးသို့တွဲဖက်အမြဲတမ်းတွင်မှဦးဆောင်ကပြည်သူ့အုပ်ချုပ်ရေးဦးစီးဌာနပြည်သူ့ရဲတပ်ဖွဲ့မိသက်ဦးစီးဌာနလွင်မှုကြီးကြေးဦးစီးဌာနအထူးစုံစမ်းထောက်လှမ်းရေးဦးစီးဌာနတို့မှတာဝန်ရှိသူများတရင်လာဤတိုင်းအေယာရီတိုင်းရန်ကုန်တိုင်းပဲခူးတိုင်းတို့မှရှိတဲ့ပြည်သူ့အုပ်ချုပ်ရေးဖွဲ့ဝင်များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုလွင်မှုကြီးကြေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတ်င်ဆက်ပေးခြင်းတဲ့တဲ့ရင်ကတော့တိတိမျိုးပေါ်ကအကျန်းဖက်စစ်တဲရဲ့စခန်းနှစ်ခုကိုချင်းပူပေါင်းတက်သိမ့်ပိုက်စဉ်အကျန်းဖက်စစ်သား၉ဦးကိုအရှင်ဖမ်းပြီးရတဲ့တဲ့မောင်ချင်းပြည်နယ်တိတိမျိုးပေါ်ကအကျန်းဖက်စစ်တဲရဲ့တက်စခန်းနှစ်ခုကိုမနေ့ကမနက်၄:၃၀မိနစ်မှာချင်းညီနောင်စစ်စင်ရေးအဖြစ်နဲ့ချင်းပူပေါင်းတက်ကသိမ့်ပိုက်စဉ်အတွင်းအကျန်းဖက်စစ်သား၉ဦးကိုအရှင်ဖမ်းပြီးခဲ့တယ်လို့ PDF ဇိုလန်ကထုတ်ပြန်ပါတယ်အဲ့ဒီတိုက်ခိုက်မှုကိုချင်းညီနောင်စစ်စင်ရေးဖြစ် PDF ဆိုရက်နဲ့ချင်းညီနောင်မဟာမိတ်တပ်ဖွဲ့တွေကတိုက်ခိုက်မှုတွေပြုလုပ်ခဲ့ကြတာပါဒီတိမ်တိုက်ပွဲမှာပြည်သူ့ဘက်တော်သားတွေကအကြမ်းဖက်စစ်တဲ့စခန်းနှစ်ခုမရာခိုနဲ့နာတလာတို့ကိုသိမ်းပိုက်ရရှိခဲ့ပြီးရဲစခန်းကိုဝင်သိမ်းမဲ့အချိန်မှာအကြမ်းဖက်စစ်တဲ့ဘက်ကရဲစခန်းကိုလေကြောင်းနဲ့ဘုံးကျဲဖျက်ဆီးခဲ့တယ်လို့ PDF ဆိုလန်ထုတ်ပြန်ချက်မှာဖော်ပြထားပါတယ်ဒီတိမ်မျိုးပေါ်တိုက်ပွဲမှာချင်းပူပေါင်းတပ်ဖွဲ့ကစစ်ကောင်စီတပ်ဖွဲ့ရဲ့လက်နက်အချို့ကိုသိမ်းဆီးရရှိခဲ့ပြီးစစ်ကောင်စီတပ်ဖွဲ့ဝင်၉ဦးကိုလည်းအရှင်ဖမ်းမိခဲ့တယ်လို့ PDF ဆိုလန်ကဆိုပါတယ်။အကြမ်းဖက်စစ်တပ်ကအ ਨੇ ဆုံး၄ဦးကြာဆုံးပြီးတော့ချင်းပူပေါင်းတပ်ဖွဲ့က PDF ဆိုလန်တရင်လေးကဒုစိမ့်မှု2ဝီဆုံးမှကြာဆုံးခဲ့တယ်လို့သိရပါတယ်။အကျန်းဖက်စစ်စခန်းနှစ်ခုမရာခိုနဲ့နာတလာတို့ကိုတင်ပိုက်ရရှိပြီးနောက်တိတိမ်မျိုးပေါ်ရှိရဲစခန်းနဲ့ခလာယာ269တပ်စခန်းကုန်းသားကြန့်ရှိပြီးအကျန်းဖက်စစ်ကောင်စီကတော့တိတိမ်မျိုးမကြည့်ရတဲ့အတွက်လက်နက်ကြီးနဲ့ရောလေကြောင်းကနေပါအပြင်းထန်ခုခံနေတယ်လို့သိရပါတယ်။အကျန်းဖက်စစ်တပ်ကဂျက်ဖရိုက်တာနဲ့ပုံချဲတိုက်ခိုက်မှုကြောင့်တိတိမ်မျိုးမြို့မရက်ွက်တွေကလူနေအိမ်တွေမီးလောင်နေပြီးဒေသခံတွေလည်းဘေးလွတ်ရာကိုထွက်ပြေးနေရတယ်လို့မြို့တွင်းပိတ်မိနေသူတွေလည်းရှိတယ်လို့သိရပါတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှေးမြစ်ဖြဲချိန်မုံရီလူလူဆန္ဒပြပွဲသတင်းတွေကိုစူးစီးတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှင်မပြည့်အမျိုးနယ်ရင်နောက်ပြန်မလဲချီတီတော်လိုင်းတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လိုင်းပြည်သူတွေက China Stop Trying to Operate Myanmar 14M Myanmar Yanse Copper Limited ဆိုတဲ့စာသားကိုကင်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်းပပင်မျိုးနယ်မှာအောင်လန်လွှင့်မီထောင်းသွင်းသည့်တပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြဒေါ်လန်ပြည်သူတွေကအောင်လန်လွှင့်မီထောင်းသွင်းသည့်တပိတ်စစ်ကြောင်းဆိုတဲ့စာသားကိုကန်ဆယ်ပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်းပပင်မျိုးနယ်မှာအောင်လန်လွှင့်မီရွှေကြီးလူတုတပိတ်စစ်ကြောင်းနဲ့အတူကက်တင်ရှိမရှာတို့ကျေးရွာလူတုတပိတ်စစ်ကြောင်းတို့ပူးပေါင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။
စနပြတော်လန်ပြည်သူတွေကအောင်လန်လွှင့်မီရွှေကြီးတပိတ်စစ်ကြောင်းနဲ့ကတိရှိမရှာတို့ကြီးရွာဆိုတဲ့စာသားကိုကန်ဆွဲပြီးအချမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါရှင်းမပြေမျိုးနဲ့မြောက်ချမ်းကြီးရွာများတပိတ်ကဒီကနေ့မှာချမ်းဖက်စစ်တဲ့ကြာရှုံရေးဖြစ်နေချီတက်စနပြပွဲကိုပြုလုပ်ခဲ့ကြပါတယ်စနပြတော်လန်ပြည်သူတွေကရှင်းမပြေမျိုးနဲ့မြောက်ချမ်းကြီးရွာများတပိတ်ဆိုတဲ့စာသားကိုကန်ဆွဲပြီးအချမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ချီတက်စနပြလှည့်လည်ခဲ့ကြတာပါစနပြတော်လန်ပြည်သူတွေကနေမင်းမင်းတက်မှုတွေခြားလိုက်ကြပြီးအကျန်းဖက်စစ်တဲ့ကြာရှုံရေးစနပြတပိတ်ကိုနေစဉ်ပြုလုပ်နေတာပါတော်တာရှင်များခင်ဗျာဒီကနေ့အတွက်နောက်ဆုံးစီစဉ်နေတဲ့တော်လန်တခြင်းတစ်ပုဒ်ကိုစီစဉ်ထားပါတယ်ရဲရင်လိုက်ဆိုတဲ့ဒီတခြင်းကိုတော့တောင်ပိုင်းမုတ်ဆိုးကခန်းစားတည်ဆို့ထားတာပဲဖြစ်ပါတယ်ခင်ဗျာဒီနေ့ကိုခေတ္တရ延လာလိုက်ပါမယ်ရှင်မြန်မာစံတော်ချိန်မနေ့၈နိုင်ခွဲနဲ့ည၈နိုင်ခွဲအချိန်ဒီမှာပြောင်းလဲဆိုပြထားပါလို့ရှင်ရေဒီယိုအန်ယူဂျီကိုမနေ့ပိုင်း၈နိုင်ခွဲမှာလိုင်းတူ16မီတာ19.7 MHz နဲ့ညပိုင်း၈နိုင်ခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနိုင်ပါသေးတယ်ရှင်မြန်မာနိုင်ငံသူနိုင်ငံသားများကိုယ်စိတ်နှဖျားစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယိုအန်ယူဂျီဖွင့်သူဖွေသားများကဆုတောင်းလိုက်ရပါတယ်ဆန်ဖရန်စစ္စကိုဘေးအေရီးယားအခ
ခြေဆိုင်မြမမိသားစုများနိုင်ငံတကာကစေတနာရှင်များလို့အားပေးများရဲ့ Radio NUG ဖြစ်ပါရဲ့ရှင်အရေးတော်ပုံအောင်ရမည်